မေးလိုက်တဲ့အချိန်မှာငွေမောက်က4သိန်းခွဲတယ်ပေါ့နော်ဒါပေမဲ့4သိန်းခွဲဆိုတာအခုချိန်နေမှာကျွန်မပေးနိုင်တယ်အဲ့4သိန်းခွဲကိုပေးနိုင်တယ်ဒါပေမဲ့ကျွန်မရဲ့ဂုံတိတ်ခါပိုင်းဆိုင်ရာ4သိန်းခွဲတက်မကဘူးတန်တယ်အမှုကတော့ဘယ်သူမှမဖြစ်ချင်ပါဘူးနော်အမှုတွေကိုမဖြစ်ချင်ဘူးအမှုဖြစ်တာလည်းမလွယ်ဘူးဒါပေမဲ့အခုအဲ့4သိန်းခွဲကိုတွက်ကျွန်မရဲ့ဂုံတိတ်ခါပိုင်းဆိုင်ရာပေါ့နော်ကျွန်မရင်ဆိုင်ပြီးတိုက်ဖို့ဝင်နေပါတယ်ချီယူတာလည်းမဟုတ်ဘူးသူကိုယ်တိုင်လိုလိုလာလာနဲ့လုတ်ပေးခဲ့တာဒီ license ကအခုသူနဲ့လက်တွဲမလုပ်တော့မှဒီ license ကိုပြန်တောင်းတာပေါ့နော် license ကိုပြန်ပေးမပေးဘူးဆိုရင် license လောက်ထားရ3သိန်းခွဲပေါ့နော်နောက်ထပ်3သိန်းကကျတော့အစဘူးဆိုလာမှဒီပေါ့နော်ဟိုကျောင်းနဲ့တယောက်ကိုင်းကျွမီကျွန်းကိုင်းမီချိန်တော့ဖြစ်ခဲ့တဲ့အရာတွေအခုချိန်မှသူပြန်ပြီးတော့တရားဆွဲတာပေါ့နော်အဲ့အတွက်ကျွန်မဘယ်လိုပြောရမလဲဆိုတော့ဝန်ရံပေးဖို့လူတွေလိုရပေါ့နော်ကိုရီတို့ LGBT တို့လူတွေကအရန်နှိမ်နေကြတယ်ကျမရဲ့ဂုံတိတ်ခါလည်းအရန်ထိခိုက်တယ်ဂုံတိတ်ခါပိုင်းဆိုင်ရာတော့တိုက်ပွဲဝင်သွားခြင်းတယ်ဒါပေမဲ့အခုရင်ဆိုင်နေရပြီဆိုတော့ကိုက LGBT တဲမှာလမ်းပြဖြစ်ခြင်းတယ်မဟုတ်ရင်မခံကြနဲ့ပေါ့နော်အမှန်တရားရင်ဆိုင်လိုက်ပတ်စံရှိရာမရှိရာထက်တစ်ဖက်လူကဘလောက်ပဲအင်အားကြီးကြီးအမှန်တရားပဲနောက်ဆုံးနိုင်မှာကျမအမှန်တရားကိုမြင်လို့ရတယ်ငွေကြေးအင်အားတော့မရှိဘူးပေါ့နော်ဥပမာအမှန်တရားရှိတယ်အခုမတင်တင်ဦးပေါ့နော်မတင်တင်ဦးနဲ့ကျွန်မနဲ့တာမွေတရားရုံမှာ420မှုရင်ဆိုင်နေပေါ့နော်သူကျွန်မကို420နဲ့တရားဆွဲဆွထားတယ်အဲ့မှုအခုရင်ဆိုင်နေတယ်ပေါ့နော်အလမယ်ဆယ်လီပေါ့နော်တင်တင်ပါဒီမူအားကြတော့သူနဲ့တမနဲ့ပေါ့နော်ဒီအခုဒီမူအား420ဆိုတော့အခုမီဒီယာတွေကိုခေါ်ရတယ်ဆိုတာလေကျမရဲ့တိတ်ခပိုင်းဆိုင်အောင်ဖြည့်ရှင်းပြချင်လို့ကျမက420ဆိုတာငွေ300 200အဲ့လိုတွေထင်ကြတယ်ဒါပေမဲ့တကယ်ဖြစ်ပြနေတဲ့ငွေမောက်ကကြတော့4သိန်းခွဲတဲ့ကျမတရားဆွဲဆိုခံထားတယ်အဲ့ဒါလေးကိုဖြည့်ရှင်းချင်လို့မီဒီယာတွေကိုအကူအညီတောင်းလိုက်တာပေါ့နော်ဒီ4သိန်းခွဲဆိုတာလေသူနဲ့ကျမနဲ့ပေါ့နော်2020မှာစတွေ့တယ်စတွေ့တဲ့အချိန်မှာသူနဲ့ကျမနဲ့ကိုင်းကျွမီကျွန်းကိုင်းမီအလုပ်တွေတွဲလုပ်ခဲ့တယ်တွဲလုပ်ခဲ့တဲ့2020ကျတော့သူကားဝယ်တယ်ကားဝယ်တဲ့အချိန်မှာအဲ့ကျွန်မကားမောင်းတက်တယ်သူကားဝယ်ပြီးတော့မောင်းမဲ့လို့မရှိဘူးပေါ့နော်ကျွန်မကားမောင်းတက်တဲ့ license မရှိဘူးအဲ့ရနေစပြီဇလန်အမသူကားဝယ်လိုက်တယ်ကျွန်မကိုကားမောင်းဖို့အတွက် license သူလုတ်ပေးခဲ့တယ်အဲ့အချိန်မှာ2020မှာကျွန်မတို့အလုပ်ဆက်ပြီးတွဲလုပ်တော့တွဲလုပ်တယ်ဒီ license လည်းရခဲ့ပြီဒါပေမဲ့2023ကျတော့ကျွန်မအကြောင်းမျိုးကြောင့်ပေါ့နော်ကျွန်မသူနဲ့လက်မတွဲတော့ဘူးလမ်းတွဲတော့ပဲနဲ့ကျွန်မကိုယ့်အလုပ်ကိုလုပ်နေပြီးတော့ရှောက်နေတဲ့အချိန်မှာဒီ2023 6လပိုင်းလောက်ကြမှာစကန်းနေပြီးတော့420နဲ့ကျွန်မကိုပေါ့နော်အမှုဖွင့်တာရယ်ဆိုပြီးတော့လာခွဲတဲ့အချိန်မှာကျွန်မကလည်းအရန်အော်ဝါပေါ့နော်ကိုယ်လည်းလည်းဉာဏ်ဖြစ်တာလူတယောက်မှမရှိဘူးဒီအမှုဘယ်သူဆွဲရလဲဘာညာပေါ့အားနဲ့စကန်းလိုက်ဝါပြီးစကန်းမှာပေါ့အမကန်နဲ့ကျွန်မပြန်ထွက်လာရယ်ပေါ့နော်ဒီ license ဘိုးကိုကျွန်မလက်ထုပ်လည်းပေးတာမဟုတ်သူကိုယ်တိုင် license လုပ်ပေးတာရုံးဝလူတွေနဲ့သူလုပ်ပေးခဲ့တာကိုယ်သူစီကနေယူထားမှာရှိဘူးပိဿာဆိုတာလေသူကိုယ်တိုင်သူနဲ့ကိုယ်နဲ့မန္တလေးမှာရှိနေလို့အဲ့ပိဿာကိုသူ့အိမ်မှာလက်ခံမဲ့လူမရှိလို့ကို့အိမ်ကိုပို့ပေးပါဆိုပြီးတော့ तू ကလိမ့်စာတောင်းမဲ့လို့ကိုကပေးလိုက်တာဒီလိမ့်စာကိုပေးလိုက်လို့လေကိုကအဲ့ထဲကိုလက်ခံတာမဟုတ်ဘူးဒီတသိန်းနဲ့ထဲရလေကိုလက်ခံပြီးယူထားမှာမဟုတ်သူနဲ့ကိုယ်နဲ့မန္တလေးမှာရှိတဲ့အချိန်မှာကို့အိမ်မှာလူတွေရှိတော့ကို့အိမ်လိမ့်စာကိုပေးပြီးတော့သူ့ကိုလက်ခံခိုင်းလိုက်တာကိုကအိမ်ငါးဘဝနဲ့နေတာဆိုတော့အပြောင်းလဲတွေရှိတယ်လေဒီကြားထဲမှာပျောက်သွားတဲ့အချိန်မှာသူကိုအကျိုးအကြောင်းပြောပြရတဲ့အတွက်သူလက်ခံခဲ့တယ်ဒါပေမဲ့ဒီတစ်ချိန်မှာသူဓာတ်တွေအကုန်လုံးပြန်ပြီးတော့ဗောနော်2020မှာသူကားဝယ်တာကားဝယ်တဲ့အချိန်မှာ2023လအစပိုင်းလောက်ဒီကျွန်မမောင်းမေးခဲ့တယ်ဘယ်လိုပြောရမလဲဆိုတော့ဒါပေမဲ့အခုအကုန်လုံးပဲမေးတော့မယ်ဗောနော်ဒီ၄သိန်းခွဲဆိုတဲ့အနေထားအမားတို့လာတကယ်ကြုံခဲ့တယ်ဆိုရင်တရားဆွဲဖို့ထိုက်တယ်လားတရားကိုဆွဲခြင်းမလားသူတရားဆွဲတယ်ဆိုတာသူ့မှာလည်းတခုခုရှိလို့နေမှာဗောနော်ဒါပေမဲ့ဦးဟာဆွဲတယ်သူဆွဲတာကိုလက်ခံတယ်ရတယ်ကျွန်မအမှန်တရားကိုရင်းဆိုင်ဖြည့်ရှင်းမယ်ပေါ့နော်ဒါပေမဲ့ LGBT တွေထဲမှာတယောက်မှဘယ်လိုပြောရမလဲအေးစစ်စစ်ဖြည့်ရှင်းပြီးသွားကြတယ်ပေါ့နော်မင်းသမီးမင်းသားတွေနဲ့လက်တွဲလုပ်ခဲ့တဲ့မိကက်ဆရာကြီးတပုံးကြီးရှိပါတယ်ဒီလိုမျိုးတယောက်မှမဖြစ်ဘူးအော်မိသားစုတောင်မှတိုင်ထဲမှာနေခဏခဏပြဿနာတက်သေးတာပဲကျွန်မ2020ကနေ2023တည်ဆိုတော့မိသားစုလိုပဲပေါ့နော်တယောက်နဲ့တယောက်စိတ်ဆိုးစိတ်ညစ်အဲ့လိုမျိုးရှိတာပေါ့ရှိတာပေါ့ရှိခဲ့ဘူးလေဒီလိုပဲပြီးွားတာပဲစိတ်ဆိုးတယ်မခေါ်ကြဘူးနောက်ပြန်ခေါ်လိုက်တယ်ဒီလောက်ပါပဲဒီလိုမျိုးကြီးကြီးမမိုက်တစ်ခါမဖြစ်ဘူးပေါ့နော်လူစိတ်ဆိုမှန်းလို့မရဘူးတည်တယ်မှာသူဘယ်အောင်မကြိုက်ဘူးဘယ်အောင်ကြိုက်တယ်ဆိုတော့ဒီမှာလူလူတော်နဲ့နဲ့တော်မလိုက်နိုင်ဘူးလေ
ဒါပေမဲ့တခြားလူတွေကတော့ကိုယ်ဝေကျွေးလို့ပြောတာပေါ့နော်ကိုယ့်တက်ကတော့ဝေကျွေးမဟုတ်ဘူးဖြစ်လာပြီဆိုရင်ရင်ဆိုင်မယ်ဒါဝေကျွေးမဟုတ်ဘူးလေငင်းခံနေလို့လည်းရတဲ့အရာမဟုတ်ဘူးတစ်ဖက်လူဘလောက်ပဲအင်အားရှိရှိနော်ဘလောက်ပဲပါဝါရှိရှိဘလို့ပဲဖြစ်နေဖြစ်နေဘာမှမရှိတဲ့လူကလည်းအမှန်တရားရှိရင်နိုင်တယ်ဆိုတာကိုပြချင်တယ်အားကြောင့်မို့မီဒီယာတွေအခုညီတောင်းလိုက်ရတာပေါ့နော်အခုတော့လူပြတက်တွေစစ်ပြီးပြီတရားလိုလည်းစစ်ပြီးပြီပေါ့နော်ဒီမှာအမှုကိုင်းတဲ့တက်တွေတယောက်ကြံသေးရယ်ပေါ့နော်သူတို့စစ်နေတော့ကျမကတော့အခုအပြည့်အဝယုံကြည်ထားတယ်ကိုကိုတိုင်းလောက်ကြံလိန်လဲပြီးတော့ယူထားရယူထားခြင်းဘာမှမရှိဘူးပေါ့နော်ဒီနေ့ချိန်ဒီချိန်ထိကျမလည်းပတ်သက်ဘူးတဲ့လူတိုင်းရှိရပေါ့နော်သူတို့မေးကြည့်ပေါ့ကျမရဲ့ကာရိုက်တာအကြောင်းလေးအခုမီဒီယာတွေကစသတင်းတွေတက်ပြီဆိုရင်ပေါ့အားလုံးဝင်ရပြီမယ်လို့လည်းမျှော်လင့်တယ်ဟောအထူးကဲရပေါ့2023 6လပိုင်းမှာရဲစခန်းကိုရတဲ့အချိန်မှာကျမတရားဥပဒေနဲ့ပတ်သက်ပြီးတော့ရုံးတခါမမြောက်ဘူးเจล่าขอได้เฉยๆซาบิ่แห่เฉยอกูเฉยดิရှင်းดิเมียไม่ชิดดิบ่เนาะซาแล้วดิสิทธิ์ตั้วแล้วดิสิทธิ์ตะชู่ตะไงจีนูจะมาเปียๆอ๋องาดิโล420เลยบ่เนาะอมุขึ้นเลยบ่ยินดีได้ดูเปียๆไอ้เฉยมาตะชู่อลุต้วยลุเตะดูเนี่ยจม้าอมุขึ้นเลยบ่อลุดิไม่ขอจ้าတော့ตะชู่คัสตอมไมซ์ဆိုเลยฮ่า तू อ่ะปยัตนาบ่เนาะจม้าอลุดิยังทีให้เกยเยมาเยสักมาป่วนน่ะ6ลาใบบ่เนาะเตียายโหซะตินน่ะอกู2ลาใบเนี่ยมาตินน่ะบ่เนาะကျမတခြားလူတွေတော့မသိဘောနော်ကိုကတနေ့တိုင်းဒီအမှုပြီးဖို့အတွက်ရက်တွေကိုရေးတွက်လာအခု6လပိုင်းတိရောက်ပြီ6လပိုင်းဆိုတနေ့ဘောနော်ရေးစခန်းနေဆိုင်တနေ့တရားရုံးဝဆိုင်တော့အခုဘလောက်ကမကြသေးဘော2လပိုင်းကဆိုင်ညီမပြီးကျင်တယ်အမှန်တရားကိုလည်းဖော်ထုတ်ကျင်တယ်ဘောနော်ကျမရှင်းနေကိုလည်းကျမရှာတွေ့ခဲ့တာလည်းဘုရားသခင်ရဲ့ကောင်းကြည့်တာပဲဘောနော်ကျမအရင်ဒုက္ခရောက်နေလို့အကူအညီတွေလူတွေကိုလိုက်တောင်းမှုတယ်ဘယ်သူမှမပေးဘူးဒီလိုပြဿနာဖြစ်လို့ဆိုပြီးတော့ပြီးတော့တပတ်လူကလည်းတည့်ရမှာနိုင်ငံကျော်လေးကျမကဒုမမကူညီလေးပေးခဲ့ပါဘူးအဓိကတော့အိမ်ကမိသားစုပေါ့နော်ကို့မှာအဖေမင်းမရှိဘူးလေအဖေမင်းမရှိတော့အိမ်ကအမပေါ့နော်ကျမနောက်ကမမမမရက်တိပြီးတယ်မဟုတ်တာမလို့တဟန်တော့ရင်ဆိုင်ရမှာပေါ့ရင်ဆိုင်လိုက်လိုအပ်တဲ့ငွေကြေးတွေကိုသူတို့ရှာတန်ပေးပါမယ်ဆိုပြီးတော့အိမ်ကအမကိုကျေးဇူးတင်ပါရဲ့အိမ်ကအမနဲ့မိသားစုတွေကိုလို့လေးသိန်းခွဲပမာဏနဲ့ရင်ဆိုင်အခုတရားရုံးမှာရင်ဆိုင်တာတော့2လပိုင်းကနေအခု9လပိုင်းလာမသိဘူးရတဲ့ကြောင်ပြောင်းနေပါဘာလို့ကုန်ကြနေပြီဆိုတော့ဆယ်ကနားကိုကြော်နေပြီပေါ့အဲ့ဒါလည်းကိုယ့်ရဲ့သွားစိတ်လာစိတ်တွေပါအကုန်ထည့်ပါတော့မတရားဘူးပေါ့အများကြီးပေါ့ဒါအမှုဖြစ်မှုတွေလူတိုင်းသိမှာပါရုံးကျင်းစိတ်ကဖာဟင်းရရတော်တော်ကုန်တာပေါ့နော်ကုန်ကြစိတ်တွေကတော့ကုန်မှာပါပဲဖြစ်လာပြီကိုယ်ကလည်းအမှုမဖြစ်ဘူးလေမဖြစ်ဘူးတော့ကိုယ်လည်းမမှန်တတ်ဘူးဘယ်တော့ပြီးလဲတော့မသိဘူးပေါ့နော်ကံကြမ္မာပေါ့ပြီးမဲ့ချိန်ကြီးတော့ကျွန်မအားတင်းပြီးတော့ရှေ့ဆက်ကမှာပေါ့နော်ပြောစရာတော့သူဘာမှမရှိပါဘူးဒါပေမဲ့အချိန်တိုင်းတော့အမှန်တရားပဲနိုင်ပါပါနော်အမှန်တရားသာလေအောင်မြင်မှုရရှိမယ်ကျမတို့ယုံကြည်တယ်ပြီးတော့ LGBT တွေကိုလည်းပြောချင်ပါတယ်ခေါင်းကုန်းခံကြပါနဲ့ကိုယ်မှန်နေဆိုရင်အဲ့လိုခေါင်းကုန်းခံခဲ့မယ်ဆိုရင်ကိုယ့်ရဲ့မစင်မကြံပေါ့နော်ခေါင်းကုန်းခံခဲ့မှုကြောင့်နောက်လူတွေလည်းအဲ့လိုခံနေရအောင်ပါပဲအဲ့တော့အမှန်တရားကိုရဲရဲရင်ဆိုင်ပါနော်အမှန်တရားအောင်မြင်မှုရမှာကျင်းတည်တယ်လက်ခံတယ်ငွေကြေးမရှိလဲစိတ်ညစ်စရာမလိုဘူးကုညီမဲ့လူတမန်သူအလိုလိုပေါ်လာတယ်ကျွန်မအခုရက်တည်နေတဲ့အချိန်ပြပါလေတာဂိတာအကိုအမရီလင်မယားကိုလည်းရဲကျေးဇူးတင်တယ်ကျွန်မနောက်ကကျွန်မဘောနော်ဒီအမှုကြောင့်ကန်ဆယ်ဝါးတဲ့တငယ်ချင်းတွေကိုလည်းကျေးဇူးတင်တယ်ဒီအမှုကြောင့်ဆိုပြီးတော့လိုလိုလတ်လတ်နဲ့ကုညီပေးတဲ့တငယ်ချင်းတွေကိုလည်းကျေးဇူးတင်ပါတယ်ကျွန်မဘုရားမလို့တာတွေကျွန်မဝန်းရံပေးဖို့တောင်းဆိုခြင်းနဲ့အခုဘာကြောင့်ရင်ဆိုင်စီစဉ်တာတော့မသိဘူးပေါ့နော်တရားဥပဒေမှာသူဆွဲထားတဲ့420ဆိုတာကကျမကို license ဘိုး3သိန်းခွဲခုနပြောတဲ့ဇာပိစာပေါ့နော်သူ3သိန်းလို့ပြောတယ်ပေါ့ဒီ3သိန်း4သိန်းခွဲနဲ့သူတရားဆွဲထားတဲ့420ပုံမှန်နဲ့ပေါ့နော်ဒီ420ပုံမှန်ကလိမ့်လည်မှုပေါ့အဲ့လိမ့်လည်မှုဆိုတာတချို့က420ဆိုတာ390 300 300အဲ့လိုတွေထင်ကြတာပေါ့နော်တချို့နားမလည်တဲ့လူတွေပေါ့ထင်ကြတယ်အဲ့ဒါကိုထင်တဲ့အတွက်တချို့ကကျတော့ကိုယ့်ရဲ့ image ထိခိုက်တယ်လေကျမရဲ့အလုပ်တွေလည်းထိခိုက်တယ်တချို့ကကျတော့အဲ့420ဆိုတဲ့ပုံမှတ်ကလေးကိုနားထောင်ပြီးတာနဲ့ကိုယ်ကန်ဆယ်သွားတဲ့လူတွေတပုံကြီးဒါပေမဲ့420ဆိုတာအကုန်လုံးကျမလိုက်ရှင်းပြဖို့ဆိုတာမလွယ်ဘူးနော်420ငါ4သိန်းခွဲနဲ့သူ့ကိုပြောလဲဒီစကားကသူ့စီရောက်ချင်မှရောက်တာအဲ့တော့ဒီ420ဆိုတာက4သိန်းခွဲတဲ့နဲ့ပေါ့နော်ကျမတရားစွဲခံထားတာဆိုတော့အကုန်လုံးပေါ့နော်တီးစေချင်တယ်တချို့ကိုကန်ဆယ်သွားတဲ့လူတွေပေါ့နော်လိုင်စင်အတမမှရှိတယ်လေလိုင်စင်ရှိပြီးသားလေသူလုတ်ပေးလို့ရတယ်ပေါ့နော်လိုင်စင်ရှိတယ်
ဒီ license ကသူပြန်လိုချင်လို့တောင်းနေပေါ့ license ကကို့ပုံကို့အမိကို့လိပ်စာနဲ့လုတ်ထားရတဲ့ကျွန်မလုံးဝမပေးနိုင်ဘူးလीကျွန်မယူထားတယ်လုံးဝကျွန်မစီမံ license ရှိပါတယ်ကား license လုတ်တာကလည်း तू ကားဝယ်လိုက်တဲ့အချိန်မှာနော် तू ကမမောင်းတတ်ဘူးကျွန်မကမောင်းတတ်တယ်ဒါပေမဲ့ကျွန်မမှာ license မရှိဘူးအဲ့အတွက် तू ကားကို့ကို तू အကျိုးအတွက်ပေါ့ကို့လုတ်ပေးထားဒီ license အဲ့ဒါတော့တရားရုံးရဲ့အဖြေကိုသိပြီးွားရင်တော့ကျွန်မဘက်ကတော့လုတ်သိလုတ်ထားတာကိုလုတ်ပေးမှာအကိုရကနင်းနာသူဖြစ်ခဲ့တယ်ဆိုတာသိရတော့ရှိလာနိုင်ပါတယ်။သူကျေးဇူးကိုကျေးဇူးဆိုတာတယောက်ကိုမှတယောက်ရှိခဲ့ဘူးလေ။ဒါပေမဲ့အခုသူနဲ့ကိုနဲ့စိတ်ခံမတင်လို့သူကိုတရားဆွဲတယ်။ဒါပေမဲ့အပြစ်မှာပြီးတဲ့ကိစ္စမဟုတ်တရားရုံးရောက်သွားတဲ့အတွက်တရားဆွဲတယ်ကိုဖြေရှင်းမယ်။ဘလောက်ပဲသူ့ကိုဘလောက်ယူပါမယ်ဆိုတော့ကိုမတတ်မှတ်ထား။တရားရခိုင်တော့အပြစ်ယုံကြည်ထားပါတယ်။သူ့ကိုတော့ပြောစရာမရှိပါဘူး။ပတ်စံမရှိတဲ့လူတို့ LGBT တို့နော်သူတို့ကျန်တဲ့အဲ့လူတွေကိုပြောချင်ပါတယ်ကို့မမှန်မကန်အနိုင်ကျင့်စော်ကားလာပြီဆိုရင်ခေါင်းကိုမခံကြပါနဲ့အများရမှန်ကန်မှုကအနိုင်ရမှာကျိန်းသေးတယ်ယုံကြည်တယ်အဲ့တော့မမှန်ကန်ကန်လေးနဲ့ကိုလည်းမှန်ကန်အောင်လုပ်ပြီးတော့ပေါ့နော်ရှင်းဆိုင်ပေါ့အဲ့လိုပဲပြောချင်ပါတယ်အောင်မြင်မှုဒီအနိုင်ရမှာပါ